ဟုတ်ကဲ့ကျမနာမည်မဝင်းဆန္ဒဖြစ်ပါတယ်ကျမတို့အခုဆိုလို့ရှိရင်တရားရုံးမှာကျမတို့အမေ2005ခုနှစ်တည်းကဆုံးသွားတဲ့အချိန်မှာကျမတို့အမေစီမံခံဝဲမှုတွေကျမအကူနဲ့ကျမတစ်ဖက်ကျမညမခင်ဆန္ဒတိတ်နဲ့တစ်ဖက်အမှုတွေဖြစ်တဲ့အချိန်မှာတောက်လျှောက်ပေါ့နော်အမှုတွေဖြစ်တဲ့အချိန်မှာကျမတို့အနိုင်ဒီဂရီ2008မှာရရှိပြီးတော့အဲညမခင်ဆန္ဒတိတ်ပန်းလိုက်စေးဟိုမှာလွတ်လုံနေတဲ့ညမခင်ဆန္ဒတိတ်ဟာအမေချန်ခဲ့တဲ့ပတ်စံနေနဲ့မတရားကျမတို့ကိုအမှုခေးနေပေါ်ကိုကျမတို့အမွေမှုကိုမနိုင်သူကမနိုင်နိုင်အောင်အမွေနှစ်တေကိုမပေးကျင်တဲ့အတွက်ကျမတို့မောင်မနှစ်ယောက်ပေါ်ကိုမျိုးစုံဒုက္ခမျိုးမျိုးပေးခဲ့ပါတယ်2005ခုနှစ်မှာကျမတို့အမွေမှုဆဆွဲအချိန်မှာခေစနာသိန်းက2006ခုနှစ်မှာအမေချန်ခဲ့တဲ့အမွေဆိုင်နှခန်းကိုအိမ်ကြီးနှစ်အိမ်ကိုသူပိုင်နေဆိုရင်စာပြုတ်တူနဲ့ကျမတို့ပြန်လာပြီးတော့မွန်ဟမှုတွေလည်းဆွဲခဲ့ပါတယ်တရားရုံးနေရတယ်ကျမတို့ဘက်ကမှန်ကန်တဲ့အတွက်ပနာမဒီဂရီကို2008ခုနှစ်မှာမိတ်ချပေးခဲ့ပါတယ်အဲ့ဒီအမေကိုမကျေနပ်တဲ့အတွက်ညီမကအမွေဆိုင်အိမ်မှာအတူတူနေမောင်နှမနှစ်ယောက်ကျမတို့အကိုနဲ့အမတွေပေါ်ကိုသူ့အိမ်ပေါ်ကိုကြော်နေပါတယ်ဆိုပြီးတော့မွန်ဟမှုမှာထုတ်သုံးထားတဲ့စာချုပ်နဲ့ပဲကျမတို့ရန်ငင်းမြို့နယ်တရားရုံးမှာ952ပုံမှန်နဲ့ကျမတို့တရားစွဲဆိုခဲ့တဲ့အတွက်ကျမတို့မြောက်စွာနင့်နာပါတယ်အမွေဆိုင်ချင်းချင်းနောက်ပြီးတော့ကျမတို့အမွေဆိုင်လေးအပေါ်မှာသူကထပ်ပြီးနင့်နာအောင်လို့ဆိုပြီးတော့ကျမတို့အမေကြံခဲ့တဲ့အမွေဆိုင်အိမ်မဲ162လမ်းတောင်ဝင်းမြို့နယ်မှာရှိတဲ့162မင်းကြီးတက်နဲ့ချေရင်ကားကိုလေခေစနာတင်းကစာတုပ်တူတွေလှုပ်ထားပြီးတော့အဲ့ဒီအခန်းပေါ်မှာနေထိုင်တဲ့အင်ကားတွေကိုမပြောင်းပြအောင်လှုပ်ပြီးတော့ဒီခန်းကိုသူကမဲပိုင်စီးဖို့လှုပ်ပြီးတော့ဗီတာပုတ်တွေကိုလည်းသူစာတုပ်တူတွေနဲ့ရှောက်သွားပါတယ်။နောက်ပြီးတော့ကျမတို့ပေါ်မှာလည်းဒီအခန်းပေါ်မှာကျမတို့အတူတူတွက်ခတ်ထားတဲ့ဟာကိုခေစနာတင်းကမတရားတစ်ဖြစ်အပိုင်စီးကျင်တဲ့အတွက်လူမိုက်၄ယောက်ခေါ်လာပြီးတော့ခတ်ထားတဲ့အတူတူခတ်ထားတဲ့တော့တွေကိုရိုက်ခွင်ပြီးတော့လူမိုက်၄ယောက်ခေါ်လာပြီးတော့အိရှိမြေရှင်တွေပေါ်ကိုလည်းရိုက်နှက်ပြီးတော့သူကမတရားအမှုတွေလီစဲပြီးထပ်မံဆွဲဆိုခဲ့ပါလေ။အခုကနိုင်ငံတော်အစိုးရကတရားဥပဒေစိုးမိုးရေးကိုလုပ်နေတဲ့အချိန်မှာတရားဥပဒေကျမတို့ရုံးငိမ့်နေသွားပြီးတော့ဥပဒေကိုသွားပြီးတော့အမှန်တရားရင်ဆိုင်နေတဲ့အချိန်မှာကျမတို့ဘက်ကအမှန်တရားဘာမှမရှိပါဘူး။အမှန်တရားမရှိတဲ့အပြင်ဥပဒေကိုအားကိုးတဲ့အတွက်တရားသူကြီးတွေကိုအားကိုးတကြီးရှောက်ထားပြတော့လေ။တရားသူကြီးတွေကငွေများတရားနိုင်ပုံစံကျမတို့ဘက်ကမတရားအမိန့်တွေချပြီးတော့ကျမတို့ရဲ့ဈာပိုင်ငွေတွေကျမတို့ရဲ့ပြည်သူပြည်သားတွေရဲ့အမှန်တရားတွေပေါ့ဥပဒေပေါင်းထဲမှာနေထိုင်တဲ့ပြည်သူပြည်သားတွေစိတ်ဆင်းရဲကိုယ်ဆင်းရဲဒီအမွေဆိုင်ချစ်ချစ်ဖြစ်ပေါ်နေတဲ့အမှုတွေပေါ်လို့လည်းမတရားတဲ့အမှုတွေပွားပွားအောင်တက်လာတဲ့များအမှုတွေကိုတောက်လျှောက်လက်ခံပြီးတော့တရားသူကြီးတွေကမတရားတွေလုပ်နေပါတယ်